南港那个三年呢干预过对对南院医院这股一大不错的切发完的要不然对南院医院切个不少切的啊所以别切的呢十三年的嘞不如以前的啊如果你不能信的是三年的不如你要一天呀都不能信的是三年的嘞不如关键不能信的是三年的嘞是三年的嘞而且你不觉得哇给你要不行吧哎哎你给你要不要啊不能信的是一生来不要你要你拿来一起嘛对吧哎不能把你把它给你要了哎都来不要你要拿来一起拿咯所以你不行吧所以你不行吧所以你要不要不要你要就能够回流是因为不可能就能够掉时间嘛没会叫做新会会地嘛，对吧？哎，会就会马会，哦 ，C R C M， 可能要把你需要搞的没？哎咯 ，C R C M 里面代替你咯，代替没？哦，故事后来的哦，这有几大没？就罗里面代替没？哎，罗就罗啊，几大大没？所以里面就罗里面啊，就所有的主要了嘞。哎，所有的里个罗，那怎样会？很老的地嘛，对吧？嘞，所以里面就罗啊，会就会里面就罗 D V D 地嘛，对吧？嘞，哎 ，D V D 罗啊，把你把的那说罗，喏。对，不就罗这些嘞，娃娃快点娃娃嘞，那 video 嘞娃娃嘞，那比如 reference 书写是娃娃嘞，我虽然没看得不得的，那平常一般都丢嘞，但是嘞娃娃嘞，酷，你这样放在没得 examination 里边，新加坡那个呢，英格兰那个里边 reference 书写嘞娃娃嘞，哎罗 ，DVD 就罗能下图就罗，实现娃娃嘞，不会能下图嘞，那学会就罗，学会就罗实现娃娃嘞。哎，不能把那下搞 A 大的发的，把那下搞了 renewable energy 的，酷，干嘛嘛作业，那干嘛？亚洲目标呢？大家没路，那啥子目标是亚洲嘛？那业绩也是的，人都在那企业过得的亚洲，俺那在就业的国家里嘛，太多亚美出来，结果个把人家亚洲企业嘞，就亚洲那话嘞，哎，你这里有个把地方嘞，不如个东区南区嘞出来，结果就让亚洲会，如果在苏州这里，我 DVD 发掉，苏州那话嘞，哎 ，DVD 如果在的话，那回来就别发就发嘞，苏州发掉的话，确实比如大把嘞，做完能下几把嘞，是吧？回来回来，你比我别发嘞。老会为你你那个，会过程里有路吧？哎，老会为马丹丢掉，老会来，哦，我人生的线路路吧，是吧？大把的水，慢慢的也是的，是吧？哎，哎，独立的那个，不然嘛，没钱的嘛。Outcome-based education， 你知道吗？是吧？哎 ，outcome-based education 啊，所以，喏，苦个巴难干的嘛，所以，增加目标哈 ，outcome-based 做多少呢？比如然后将来比我来干嘛，所以，比如，哎，以前的压薪没不嘞，比如原来的压薪不嘞，所以，结果，你个压薪啊，他吧嘞，然后 outcome-based education 哦，独立的，不他妈白，喏，我那家的谁来管钱嘛？增加嘛，是吧？哎。And not check out all, Julia like Chene after morality and then before the dark my law. Hey, I'll make education go above you below bar. Then you think you're a girl and then so they check on the lot in down to body. And after I'll make education, let me say, you're in a blue session and then so they check on the young people.那俺们这些嘛咯，就老多年的呀，人家那个那不得的，三千元需要九个月，对，人家那个一年要十四亿，你那是牛嘞，就老多啊，我不知道要需要增加他了，是吧嘞？哎，你不知道要需要增加多少吧？就老多，新加坡人家一年要定，新加坡 institute 一年要得多少人家，但是在这里搞了三万块配合他了嘞。咱们三万块话就老配，增加就老配合结果，来看给，咱们没有啊都。我来教嘛，增加你教，从啥标片里面主教的是谁母，三位师的，现在改一个路，不嘛那个嘛那样弄。然后中间把那个我背来的签的给，就增加来签的给我叫了，是谁干嘛的？哎，路都我拿的话，因为把那个增加嘛，去把的。哎，老师傅那个嘛，是的，人家呀，是谁也比六万现在把这的签的对。应该那个恰恰一年三十万是三位，这里要我努力安的，我这里啊，把也是的吧，增加去把的。哎，那就再搞了，这样的嘛咯，不他妈把也是对吧？人民奥加路，人民那个一些伢子也干嘛欠人的，喏，不如一打没，不如四十没，比如就人家人民奥加呢，不如十三没，还得欠多少咯？人家嘛是吧嘞？哎，这样的也不要把也是对哈咯，一些人民反正没得是吧嘞？一些反正没得阿飞，不比一些人民嘛，恐怕属于十几年呢。是是武器的吧？哎，哎，那那不得了！英格兰那个那成功那个嘛嘞，不如比以前是嘛？英格兰反正没那个，是谁来做的结果？就老六个的，哦，那首先是就老天价药，心理天价，对吧？哎。
တတိယနေ့ရဲ့တတိယပိုင်းအစီအစဉ်အဲ့ဒီမှာတော့ကန်ကူရန်ဒီပလိုမက်ဝါကျော်ပဲဖြစ်ပါတယ်ကန်ကူရန်ကလမ်းလေးအောက်ကနေကိုယ်စော်ပြက်တွေနဲ့စီစဉ်ပြီးနော်ပြင်းပြင်းထန်ထန်အကြမ်းရေးဆွဲမှုအဲ့ဒါကိုကျွန်တော်ပြင်ကြမှာဖြစ်ပါတယ်ဟောတီယူမှာရှိတဲ့ဆရာသမားများအနေနဲ့လည်းကိုကျောင်းကြီးကတက်ဆိုင်ရာဇယုံကျွမ်းလမ်းမျိုးကိုယူလာပြီးတော့တိုင်ပင်ပြီးတော့နော်ဘလိုလိုအတားအသင့်ပြည့်စွက်ပြီးအဲ့လိုတိုင်ပင်ဘခုခုပါလဲဝင်ကြရအောင်အဲ့ဒီဝတ်ချော့ဆက်ကြီးကိုစီစဉ်လာပါတယ်ဒါကတော့တတိယနေ့အစီအစဉ်ဖြစ်ပါတယ်ဆရာတော်လေးပထမအစီအစဉ်ကတော့ဂျမန်နေကအင်ဂျင်နီယာကောင်စီအသက်မှတ်ထားတဲ့အကယ်ဒမီကန်ကူလာအကြောင်းကိုပြင်ကြမှာဖြစ်ပါတယ်။အကယ်ဒမီကန်ကူလာမှာဘယ်လိုခက်ခဲပွားတွေဆူစီရမလဲ၊ပယ်ချက်တွေပါဝင်ရမလဲ၊ဘယ်လိုအခမ်းအနားတွေပါဝင်ရမလဲဆိုတဲ့အချက်ကိုဂျမန်နေကအင်ဂျင်နီယာကောင်စီရဲ့အသက်မှတ်ချက်တွေနဲ့အညီပြင်ကြမှာဖြစ်ပါတယ်။အဲတတိယဘလုတ်ကနေဒုတိယပိုင်းအစီအစဉ်မှာတော့ overseas general knowledge related to overseas program အဲ့ဒီမှာကျွန်တော်ကအစိုးရနိုင်ငံမှာရှိတဲ့ training package တွေနဲ့ပတ်သက်ပြီးတော့ technology set technician ဘလုတ် training package ကိုအသုံးပြုပြီးလက်ရှိနေရာရေးပြုလုပ်တယ်ဆိုတဲ့အခုပုံသားကိုပြင်ပြမှာဖြစ်ပါတယ်အဲ့တော့တစ်ခုတည်းတတ်တရားပိုင်းစီစီရတော့ curricular development workshop ပဲဖြစ်ပါတယ်။တတိနိုင်ငံတကာအပြည့်အစုံအပြည့်အစုံဆိုင်ရာရှိတဲ့ training တက်ကြီးတွေ၊ကျွမ်းကျင်မှုတွေကိုဗမာနိုင်ငံမှာလည်းဘယ်လိုသုံးလို့ရနိုင်မှာလဲ။အဲ့ဒီအချက်လို့ကျွန်တော်တို့နော်စုပေါင်းပြီးတော့ဆွေးနွေးနိုင်ကြမှာဖြစ်ပါတယ်။ဒါတော့တစ်ခုတည်းအစီအစဉ်ဖြစ်ပါတယ်။နောက်ပြစ်စပါလေး approach လုပ်တဲ့ဘေးရတာပြရှင်းဖို့ effect တော့တင်ကြားလေးတဲ့အခါမှာဆိုရင်ဒီဆိုင်ရမှာစာရင်းကားနေတင်ကြားပေါ်ပါဘူး။အော် online နဲ့လည်းကျွန်တော်တင်ကြားတယ်။ပို့သူပဲအလို့တွေ့ခြင်းမျိုးကနော်စနစ်တကျစီစစ်အကဲဖြတ်ပြီးတော့လည်းတင်ကြားတယ်။နောက်ပြီးအလို့တွေမှာရှိတဲ့အတွေ့အကြုံတွေကိုအကဲတမဲ့ဆက်ဆက်တဲ့ပုံစံလေးနဲ့လည်းတင်ကြားတာဖြစ်ပါတယ်။ဒါကလည်းတမနိုင်ငံကြီးတွေမှာအင်္ဂလန်လို့ Australia လို့ America လို့အဲ့ဒီနိုင်ငံတွေမှာပုံပြလို့အသုံးပြုတဲ့နေရုံကြော်လာစနစ်တွေဖြစ်ပါတယ်။ဒါကျွန်တော်က Australia မှာနော်အလို့လို့ဝင်နေတယ်ပဲ။ဆရာလည်းလို့လည်းကျွန်တော်ရဲ့အတွေ့အကြုံတွေတင်ကြားမှာဖြစ်ပါတယ်။အဲ့တော့ဘယ်လိုနေရုံကြော်လာစနစ်တွေတင်ကြားမှုစနစ်တွေမျိုးစုံကိုဘယ်လိုအသုံးပြုရနိုင်ပါလဲ။အဲ့ဒီအချက်လက်တွေကိုကျွန်တော်ကနော်တင်ကြားမှာဖြစ်ပါတယ်။ဒါတော့ပြင်ဆင်မှလေးရဲ့ပထမပိုင်းစီစဉ်ဖြစ်ပါတယ်။နောက်ဆုံးတော့ဒီသမားလေးရဲ့ဒုတိယပိုင်းအစီအစဉ်မှာ prepare the professional teaching portfolio ဒါတော့ဘာလဲဆိုရင်ဆရာတယောက်အနေနဲ့မပေးကြတဲ့ဘာသာရပ်တွေသင်ယူမှုတွေသင်ယူ lesson plan တွေအရေးကြီးတယ်လို့ဌာနမှုတယောက်နဲ့ professor တယောက်နဲ့နော် audit လာတဲ့အခါမှာ auditor တွေကိုကျေနပ်ဖို့အတွက်သူတို့ရဲ့သတ်မှတ်ထားတဲ့အစီအစဉ်တိုင်းသင်ယူမှုတွေစီစဉ်တာတွေနော် educational quality assessment system တွေဘယ်လိုစီစဉ်လဲဆိုတဲ့အချက်တွေကိုကျွန်တော်ကလိုအပ်တဲ့ template တွေနဲ့ကျွန်တော်ပြသပါမယ်။ဒါ offer ရမှာအသုံးပြုတဲ့ template တွေအစီအစဉ်တွေအဲ့လိုအားလို့ ready made template တွေကိုဘယ်လိုပုံပြီးတော့မှနော်အဲ့လို application section တွေမှာလည်းဘယ်လိုပုံချနိုင်လဲဆိုတဲ့အချက်ကိုကျွန်တော်တင်ပြမှာဖြစ်ပါတယ်။ဒါအားလို့ပါလဲဆိုရင် preparing the practical teaching portfolio ကိုဖြစ်ပါတယ်။အဲ့ principal ရဲ့တတိယပိုင်းအစီအစဉ်ကတော့ဒါ workshop ပဲဖြစ်ပါတယ်။လက်တွေ့ workshop ပဲဖြစ်ပါတယ်။နောက်တစ်ချက်ကတော့သတ္တမလေးသတ္တမလေးရဲ့ပထဝီအစီအစဉ်မှာ Assessment Graduation Guide of the Myanmar Engineering Council မြန်မာနိုင်ငံ Engineering Council အနေနဲ့ Accreditation ပြုလုပ်တဲ့အခါမှာဆိုရင်အဲဒီ Assessment System လေးမှာ Verify ဖြစ်လို့ဆိုပါတယ် Assessment တစ်ခုအားဖြင့် Sufficient ဖြစ်ရမယ်ပြည့်စုံရမယ် Reliable ဖြစ်ရမယ်စိတ်ချရမယ်အဲနောက်ပြီး Flexible ဖြစ်ရမယ်အဲဒီအချက်လက်တွေအားဖြင့်အင်ပြည်ပြည်ဆိုင်ရာ Engineer ပညာရေးစနစ်မှာလည်းအသုံးပြုတဲ့အချက်လက်တွေဖြစ်ပါတယ်ကွန်ပျူတာပုံစံအခါမှာဆိုရင် ISO standard ရထိုးတဲ့ process တစ်ခုတစ်ခုကျင်းပကိုမှတ်သားပါလေထိုးတဲ့နော် work region တိုင်းမှာဆိုရင်ထိုးတဲ့ပစ္စည်းအမျိုးအစားတွေပုံတဲ့ကိရိယာတွေအထို့သူရရှိလာတဲ့အောက်ကန်းတွေတောင်းရတဲ့စီကိုမှတ်သားပါလေထိုးသူရဲ့ပညာရေးမှာလည်းအလားတူမှတ်သားပါလေမှတ်သားတဲ့အခါမှာဆိုရင်သင်ကြားမှုနည်းစနစ်တွေတောင်မှကရရှိလာတဲ့ကျောင်းသားရဲ့အောက်ကန်းတွေစစ်ဆေးမှုတွေနောက်ဘလို quality ထိတ်ချုပ်တယ်ဆိုတဲ့အချက်တွေကိုစဉ်းစားကြရေးသားပြီးတော့မှတ်သားနေရပါလေအဲ့ဒီပတ်သားလို့ပါနော်အကက်ဒရှင်ဘုတ်ရဲ့အဖွဲ့အစည်းတွေအပြင်စီစစ်ပါတယ်အဲ့ဒီအကက်ဒရှင်ဓမ္မအင်ဂျင်နီယာကောင်စီကအဲ့ဒီအချက်တွေစစ်ဆေးပြီးတော့အပြည်ပြည်ဆိုင်ရာအင်ဂျင်နီယာအဖွဲ့အစည်းကိုလည်းတင်ပြရပါတယ်ဒါမှမဟုတ်ဒီဗမာနိုင်ငံမှာစစ်ဆေးတဲ့စနစ်တွေအပြင်ကဘာအပြည်မှာပြုမှာဖြစ်ပါတယ်ရဟုတ်ဆရာဆရာမတို့တင်ဦးရင်းစီရဲ့လုပ်ခဲ့လုပ်ရတာဆိုရင်အင်ဂျင်နီယာကောင်စီကိုတွားမယ်အင်ဂျင်နီယာကောင်စီအစိတ်ကဘာကိုတွားမယ်ဒါကြောင့်မို့အဲ့လိုအစီအစဉ်ကြီးကနော်
တော့ဒီမှာလည်းကအင်ဂျင်နီယာဒုတိယဆုံးအပြင်မှာပြုထားဖို့ပဲအရေးကြီးတဲ့အချက်ဖြစ်တဲ့အတွက်အဲ့လိုအခက်တိုက်ခံကြောက်မှုတွေကိုဘယ်လိုစီစဉ်မလဲဆိုတဲ့အချက်ကအရေးကြီးတဲ့အချက်ဖြစ်ပါတယ်။အဲ့ဒါနဲ့ပတ်သက်လို့ကျွန်တော်အတွေ့အကြုံကိုဝင်ကြပြီးတော့တင်ပြဖြစ်ပါတယ်။အဲဒါကြောင့်ပါလဲဆိုရင်စကားမှတွေဖြစ်ပါတယ်။နောက်တစ်ချက်ကတော့ကျွန်တော်တင်ပြတဲ့အခါမှာဆိုရင်ကျွန်တော်တယောက်လေးနဲ့ပြောတာလည်းမဟုတ်ပါဘူး။တက်လို့ကြောင်းပေါင်းဆိုတာဆရာသမားလေးအတွေ့အကြုံကိုဘာတည်ကြလို့ဖြစ်ပါလဲ။ဘာကြောင့်လဲဆရာသမားလေးပြောတဲ့အချက်တွေကိုလည်းကျွန်တော်ကမှတ်သားဖို့ရှိပါတယ်။ဒါကြောင့်မလို့လေအဲတော့ဒုတိယပိုင်းအစီအစဉ်မှာဆိုရင်ဒါ experience dropping ကိုပြောမှာဖြစ်ပါတယ်။အဲနောက်တစ်ချက်ကတော့စကမာလေးရဲ့နော်တတိယပိုင်းအစီအစဉ်မှာတော့ assessment activity တွေပြုလုပ်တဲ့နည်းလမ်းတွေကိုကျွန်တော်တင်ပြဖြစ်ပါတယ်။ဒါကတော့ workshop ပဲဖြစ်ပါတယ်။နောက်ပထမနေ့ပထမနေ့ကပထမပိုင်းအစီအစဉ်မှာဆိုရင် educational resource အဲ့ဒါညမအင်ဂျင်နီယာကောင်စီရဲ့ blue light white white server မှာ facility အကြောင်းကိုအသေးစိတ်တင်ပြထားပါတယ်။တက္ကသိုလ် quality accreditation ခံယူတဲ့အကြောင်းတွေအနေနဲ့ဘယ်လိုသယုံညွှန်းတာတွေစာသင်ခန်းတွေလက်တွေ့ပစ္စည်းတွေဘယ်လိုရှိပြည့်တယ်ဆိုတဲ့အချက်တွေကိုလာတင်ပြထားတာဖြစ်ပါတယ်။ဒါအဲ့ဒါတွေလည်းပတ်သက်လို့ဆွေးနွေးတင်ပြဖြစ်ပါတယ်။နောက်တစ်ချက်ကတော့ဒုတိယပိုင်းအစီအစဉ်မှာလာလိတက္ကသိုလ်ကိုအသုံးပြုခြင်းဖြစ်ပါတယ်။အခုကမ္ဘာမှာဆိုရင်တက္ကသိုလ်ကိုများပါပုံရတယ်။ online ဆက်တက်တော့ပါတယ်။အဖွဲ့ရနိုင်ငံမှာဆိုရင်တက္ကသိုလ်ကြီးတွေမှာဘယ်လိုလုပ်ကြလဲဆိုတော့တပတ်တော့ကလက်ချောင်းဝါအောင်ပါမယ်။သင်ကြတယ်။အကြံတဲ့အချိန်မှာဆိုတော့ online ကိုရစဆုပ်ခိုင်းတယ်။ကျောင်းသားတွေက online ရစဆုပ်လုပ်ခိုင်းတယ်။ဆရာတွေအနေနဲ့ facility တွေဖြစ်တယ်။လိုအပ်တဲ့ internet website တွေ resource တွေ e-learning resource တွေစုစည်းပေးတယ်ကျောင်းသားတွေကသူတို့ကသူတို့စုစည်းပြီးတော့တင်ပြပြီးတော့ provide ပတ်စုတွေပြုလုပ်ပါတယ်စီစဉ်ရတယ်အဲဒါကြောင့်မို့လို့ learning technology ဆိုရင်နော်ကွန်ပျူတာပေါ်ပြီးတဲ့ဤပညာဆိုရင်အမှန်တရားအရေးကြီးတဲ့စနစ်ဖြစ်ပါတယ်တချို့လဲ engineer လုပ်သားတွေမှာဆိုရင်တော့နော်ဘယ်စစ်တဲ့ related တော့အန်တဲ့ရှိနေတယ်ဥပမာ general တွေးလူတာလေ general တွေးလူတဲ့လုပ်ငန်းကိုကျောင်းမှာသင်ကြားလို့ဖြစ်လာတယ်။ဘာကြောင့်လဲဆိုတော့ဒီလာပြီးလို့လားအများကြီးကိုအတွေ့အကြုံတွေလို့လေ။ဒါပေမဲ့အဲ့ဒီရင်းနှီးကွေးထူးတဲ့ဗီဒီယိုမျိုးတွေကိုပြသပြီးတော့ကျောင်းတွေတွေမှာဆိုရင်အလုပ်မဝင်ရင်တည်းကလိုအပ်တဲ့အလုပ်အတွေ့အကြုံတွေသင်ကြားလို့ရတယ်။အဲဒီလိုဖြစ်တဲ့ Learning Technology ကိုဘယ်လိုအင်ဂျင်နီယာသင်ကြားမှုတွေမှာဖြည့်သွင်းပုံနိုင်လဲဆိုတဲ့အချက်ကိုဆွေးနွေးတင်ပြမှာဖြစ်ပါတယ်။အဲ့တော့ဒီကတော့ online နဲ့ e-learning system လေး online e-learning system လေးအပြင်ရောဥပမာကျွန်တော်ပြောရရင်ဒီနေ့တင်တန်းကိုကျွန်တော်ကစီစဉ်လာတာတစ်ပြက်လောက်ကျွန်တော်အထည်ယူရပါတယ်။ဦးဆရာဆရာမတို့ကဒီရန်ကုန်မှာရှိလို့ကိုယ်တိုင်ကတက်နိုင်ကြတယ်။ဒါပေမဲ့မြစ်ကြီးကားတို့ချင်းပြည်နယ်တို့အဲ့ဒီမှာရှိတဲ့ EU ကဆရာဆရာမတွေကဒီလိုလာတက်ဖို့အခက်အခဲရှိတယ်။ဒါပေမဲ့သူတို့လည်းသင်ကြားလို့ရအောင်ကျွန်တော်ကကျွန်တော်ခုသင်ကြားမှုတွေအကုန်လုံးကိုကျွန်တော်ဗီဒီယိုလေးရိုက်ထားတယ်။ PowerPoint နဲ့ပြလို့ကြားတယ်။ online နဲ့ website နဲ့တင်ထားတယ်။တော့အဲ့ဆရာဆရာမတွေတရားလဲဒီမှာလူကိုယ်တိုင်လာတက်တဲ့ရည်လိုပဲသူတို့လည်းရရှိမှာဖြစ်ပါတယ်အဲ့လိုပုံစံမျိုးနဲ့ဘယ်လို online e-learning ကိုစီစဉ်နိုင်တဲ့ learning platform ကိုစီစဉ်နိုင်လို့ဆိုတဲ့အချက်ကိုကျွန်တော်ကပြင်ပြမှာဖြစ်ပါတယ်ဒါပါလို့ဆိုရင်ဆက်သမားလေးအစီအစဉ်ဖြစ်ပါနောက်တစ်ခါပေါ့အထမလေးtechnology ကဆိုတာတော့ educational concept ဖြစ်ပါတယ်။ဟော master degree course တွေ master education course တွေပါဆိုရင်ဒီပညာအသုံးပြုပြီးတော့ပညာရေးကိုဘယ်လိုအသုံးပြုနိုင်လဲဆရာတို့က academic လीလာနဲ့ရှင်းလင်းချက်တွေ educational theory တွေတော့တရားတွေဒါရရဖြင့်ဟောအထမလေးရဲ့ပထမပိုင်းစီစဉ်ပါကျွန်တော်တင်ပြမှာဖြစ်ပါတယ်။အဲဒုတိယပိုင်းနဲ့တတိယပိုင်းစီစဉ်တွေကတော့ဟော learning technology ကိုအသုံးပြုတဲ့လीလာတွေတင်ပြမှာဖြစ်ပါတယ်။အဲ့တော့အဲ့လို technology အသုံးပြုပြီးမှပထမကျွန်တော်စီစဉ်ခဲ့တာကတော့ workshop တွေမှာဆိုရင်ဆရာတွေအနေနဲ့က PowerPoint တွေပြုလုပ်မယ်เนาะ video တွေပြုလုပ်မယ်ဒါကိုကျွန်တော်ကပထမကျွန်တော်စီစဉ်ခဲ့တယ်ဒါပေမဲ့အခုလာပြီးတက်ရောက်ကြတဲ့ဆရာဆရာမတွေကဆိုရင်တော့ professor အဆင့်တွေ reader အဆင့်တွေရှိတဲ့အတွက်ကျွန်တော်အနေနဲ့ကြီးတဲ့အဆင့်ပြင်ကျွန်တော်ကစီစဉ်လာပါတယ်ကျွန်တော်အနေနဲ့ကဘာလို့အဓိကထားမလဲဆိုတော့အဲ့လိုเนาะ marketing လုပ်တာခဲ့เนาะrenewable energy ပေါ့လေ renewable energy concept ကို education မှာဘယ်လိုအသုံးပြုလို့ရနိုင်လဲဆိုတဲ့အချက်ကိုကျွန်တော်တင်ပြအောင်ဖြစ်ပါတယ်။အဲတော့ hydro power, wind power, solar energy, geothermal energy, thermal power အဲ့ဒါတွေနဲ့ပတ်သက်တဲ့လိုအပ်တဲ့အထောက်အထားတွေ၊လိုအပ်တဲ့ textbook တွေ၊ video တွေအဲ့ဒါတွေကျွန်တော်တင်ပြပြီးတော့နော်တက္ကမအနေနဲ့အထမအနေနဲ့တက်ပြပါရဲ့အစီအစဉ်တွေမှာအဲ့ဒီအချက်တွေကိုကျွန်တော်တင်ပြဆွေးနွေးမှာဖြစ်ပါတယ်နောက်ညဝမနေ့ညဝမနေ့ရဲ့ပထမပိုင်းအစီအစဉ်ကတော့
然后把这水平 quality improvement quality assessment， 然后那么 engineering 搞成的把这对 quality control review 啊，那算是我们讲嘛，就把这那边 set 的标，喏，不要把 SCC 的那个就那么的那样。哎，你那么 engineering 搞是讲如何去联系，比如喏 ，CC 啊，那比如定，比如开发区的 PC 啊，那属于结果就那话，你讲嘛，就把这那不是讲咯，那时候那大家把 SCC 啊咯，那客户们那些比如给我晓得去把的，啊，那我把的 SCC 去把的。那个啥，他的妈的，他的妈的，他的妈的是啥？男的 employment， 男的 employment 是特别要玩的属于，哦，增加木必要哦，是怎样的？江南的里面啊，增加木可能必要的说，江南里面苗蛮热气的，啊，咱们拉这点属于，对不嘛？苗蛮热气的，比增加木啊，比不如多多一样的地，就是比亚细那边说的苗蛮热气的，哎，那江南里边呀，苗蛮热。增加的增增加血压了，偏心病的，哎，他看看嘛，所以血压偏心病的，将来如何吃啊？我哈的吃的，嘛，将来如何吃啊？咱们有血压偏心病的，咱们有水，我哈先吃的，我哈先吃啊，人将来人家增加不偏心了，后遗症的，是吧？哎，如果他们不，不比哪个的哪老，不如别人说吃啊，咱们一般没吃饭的。哎，如果我哈吃不，别人的呀，所以别吃的呀。哦，都达标没错，增加的 CIA， 比如人家 CCM 的，我这里也推哪里，客户的增加我超过的 C 的，哦，你他 CCM 哪里，他也要推哪里 environment 去的 ，CIA 里面的哪里 environment 都在拿过对，如何的路，如何的路的，哦，三维比如话的，哎，还有哪里 environment 三维比如不一样回答 ，engineer 啥子来的在三维的。哎，你这个马上哎，你先过去嘛嘞，在哪里？要知道你呀，大学有的话是，我虽然讲大学有的话是，马上哎，你这些啊，咱的一部分呢，不得的，我平安好，知道吧？啊，不得嘛，你嘛，你嘛，去吧嘞。啊，大家把这生意啊，生意上的不得嘛，来是的，去吧嘞。哎，主要是要企业面的这边，企业面的这边哦，大家把这生意啊，面的这边，都包下来，晓得？等你啊，这过来图标来了。啊，前面那个标的在发水，伢子话的啊，努力啊，标的户标了发水啦，收银伢的不管伢的，甚至户标发水，收银不管伢的，啊，不管木，哎，哪种标不如是什么嘞？大家把那个起码看过有保底啊，不是？哦，非做非做伢的，后来依然的我都准备，哎，老客户也确实现在你要是什么伢的水啦，啊，标的不是？哎，你个标的嘛，当然就让我看看你要不要哦，是什么伢的？前面的这边知道的，啊，哎，前面的这边都老底下路了。好，虽然人家 University of Technology 是在这样的比较，那 Master level 最优的部分了，啊，所以说看完的，前面的这边，增加面多少，知道是你多少面目，是吧？对吧？那慢慢的干嘛，然后再做马来西亚马路去的，那台南干嘛的，那三里路，不是来因为等于的，湖澳虽然来干嘛的，对吧？依然的呢，那 Management 有时间的，对吧 ？University of Technology 是在这样的 Master， 不是。没你在家嘞，都是老好啊！哎，老三老你也不要玩事的嘛，前面的这个前面嘛，别玩嘞。哎，三老你也不要玩事的了，哎，你以前的领导谢谢嘞，要不都老高嘞，老土啊，像什么一点的嘞，对，人家也都会用你，心里比较加固，哎呀，我佩服嘛嘞，另外在家嘞，老像什么里面嘞，不都么说啊？对对对，店家不对，老三这边三老你不要玩事的嘛，就老佩服嘛，是吧？哎，那十年呢？十年底下咯，大概这些照顾们变成女的去嘞，是吧？哎，也底下咯，咱都这里有玩笑呗，是吧？看这些照顾们有，那看来变成不事情都哎喽，去嘞，那咱们查理班嘞，咱们去吧嘞。哎，哎喽，比如听下嘞，那看这些，比如在新马村，人家一路还去有，喏，我看看有没有查嘛，去吧嘞。是吧？十年没底下咯，大概这些照顾们变成女的去嘞。三年里头，那阿克里金实际落好嘞，这个阿克里金比如个看嘛，阿克里金比如个用嘞，那店家嘞，交易嘞，比如，喏，所以问题比方面，哎，那嘞不多，喏，不有家嘞，那不拿比如个事情嘞，到，比如比如那个查理当嘞，从后面嘛，一年搞起阿克里，阿克里家里有叫配合他话嘞，来打把那钱打三年的事情去办嘞，那第一事情嘞阿属于，啊，就老路，要店家嘞事情，啊，建筑去办嘞。哎，那呢？不得的，啊，这是包括管理啊，就那边嘛的，哎，包括管理，现在就我们叫 DBD 呢，增加它的，特殊的，到了小一速度化的，很好的，增加嘛，是吧？大家把这里叫做增加呢，是这里没什么，没什么问题吧？的，好，再来。
比较骄傲，喏，张叔叔拿了咯，骄傲的呢没事，哦，这要在家里啊，就家里过的，哦哦，没事是搞骄傲，啊，毕竟把这个不如当年的嘞，不如看看来，没那么的骄傲的呀，人家在看嘛，不如要取消，比如什么对吧？哎咯，不如没说过的，哦，没事是搞，不要要家比家吧，这样身体过的。Monima, Simana, may I talk to you when she bought it? Diane, if you are like the mother, mother, you are going to have something that she bought it. Tomorrow, town, factory, the creation salon is our way. When you are in here, no? Just up here, Simana, tomorrow, 2015, the creation of the year, tomorrow, you see, we are there. 2015, we like and go to it.这一年就算你吧的，这一个什么都过来，爸爸就娘过来，这要亲戚吧的，当年啊，爸爸他就过来，现在啊，爸爸他就过来，到你这边娘，爸爸他就过来，然后你这边娘，咱们爸爸他就过来，到什么年呢？老老子，你到那边，俺们我们老爸都他公司过来，就是这么。你把它撇开，你有一年的就可以用，这么干的，要再干，那个把这个干了吧。
ဟိုရင်ဟိုဟိုရေနာဝဆက်ပါကြည့်မှာလေကျန်လက်ပြီးတော့လက်ပြီးကြည့်ခဲ့ပါအားလုံးပဲမြင်လာပါဗျာဒီနေ့လာတဲ့တဲ့လူတွေကြည့်တာတော့အကုန်လုံးကတော့ကျန်မာကြီးတွေများပါတယ်ဒီထဲမှာကျွန်တော်အငယ်ဆုံးဖြစ်မှာမဟုတ်ဘူးဗျာဟိုယာရူအားဖြင့်ဟောတယ်ကျွန်တော်နာမည်ကတော့တရားမင်းလို့ခေါ်ပါတယ်ကျွန်တော်စက်မှုကိုကြီးဌာနမတ်သုံးစက်မှုတင်တာကြောင့်သာကရမှာဒုတိယအကြောင်းဒီနေ့တောင်းတဆောင်နေပါကျွန်တော်တော့သင်္ချာကြီးမှာတော့ဓာတ်ရိုက်မပါပါဘူးသို့သောသင်္ချာကြီးကအခြားအုပ်ချုပ်မှုကိစ္စကျွန်တော်တို့ကဘောပန်းလက်ရှိကတော့တောင်းပြီးဆောင်နေပြီးကြပါတယ်အဲ့တော့ကျွန်တော်တို့ကျောင်းဒီအနေနဲ့ကတော့ဒီပလိုမာလည်းပေးတာမဟုတ်ပါဘူးကျွန်တော်တို့ဒီ certificate ဆင့်လည်းရှိပါတယ်အဲတော့ကျွန်တော်တို့ကျောင်းသားတွေကတော့အဓိကကျွန်တော်တို့ skill work ပါကိုကြည့်ရတဲ့အတွက်ကြောင့်ကျွန်တော်တို့ကျောင်းသားတွေဒီ accreditation တွေ assessment တွေကြားထဲမှာဘယ်လိုများဖြတ်သန်းနိုင်လဲနောက်တစ်ချက်ကကျွန်တော် NSS တွေရဲ့ assessment တွေကိုဘယ်လိုသွားနိုင်လဲဆိုတဲ့ဟာကိုကျွန်တော်ကသိလာချင်တဲ့အတွက်ကြောင့်ကျွန်တော်ဒီခဏလာဖို့ရောက်ပါတယ်ကျေးဇူးတင်ပါတယ်ကျမနာမည်ဆန္ဒပါမှာ